အင် aries, ned, ္ဂလာဘာသာကနေကျွန်တော် sharing လုပ်တာတော်တော် sharing မလုပ်တာတော်တော်လေးကြာသွားပြီเนาะကြာသွားပြီခါကျတော့ကျွန်တော်တို့အခုတော်တော်ကျွန်တော်ဟိုပစ္စည်းတွေဝယ်ရချမ်းရနေအဆင်အေအည်ဆွဲရတယ်အဲ့ဒီရနေပြီးတော့ကျွန်တော်တို့ရဲ့ဒီဝင်ငွေအနေအထားနဲ့အဲကျွန်တော်တို့ဟိုအဆင်ပြေတာမပြေတာတွေကိုကျွန်တော်3းထားမိတယ်ဗောနော်ဒီဒီပန်းကျွန်တော်လုပ်ရလုပ်ငန်းလေးအဲ့တော့အဲ့ဒီလုပ်နေပတ်သက်ပြီးတော့ကျွန်တော်က ဒီမေးရီတို့ကိုကျွန်တော်နည်းနည်းလေး sharing လုပ်ချင်းနေပါဗျာเนาะလုပ်ချင်းတဲ့အခါမှာကျွန်တော်တို့ဟိုဒါတော့ programming basic ရဲ့เนาะ programming basic แค่အနေပြီးတော့ကျွန်တော်တို့ဟို basics parts ကိုကျွန်တော်ဟိုရှင်းပြကြပါတယ်เนาะဒီနေ့ကျွန်တော် sharing လုပ်နေတာကတော့ short knowledge sharing session ပါเนาะတော်တော်လေးတိုးတိုးနေပဲလွယ်လွယ်ကူကူလေးမှတ်သားလို့ရအောင်ကျွန်တော် notes လေးတွေထုတ်ထားပါတယ်ကျွန်တော်တို့ basics programment now business purchase to do bawe purchase we want to buy so we buy from them so coffee seed we want to buy so it's very expensive right coffee seed is about 100000 and it's very expensive so we take quotation right quotation we factory chicken we buy coffee seed so quotation one pair one pair we ตงกูဖြစ်စီမရှိနိုင်နဲ့เนาะဒီလိုရှိနိုင်တယ်ရှိနိုင်တယ်ဒါပေမဲ့ကျွန်တော်တို့ကပစ္စည်းဝယ်ခြင်းမှာဟိုဈေးနှုန်းရမပြောပါတော့အောင်တက်ပြီးတော့မများဘူးပေါ့ဗျာเนาะဟော200 300ဆဆိုပြဒီမျိုးလေးတွေရှိတယ်ဘောက်200တစ်คู่200 300ဆိုပြဘန်กลาเวရတယ်ဆိုရင်တော့ဒါဟောยาကနန်း100 100ထောင်းနဲ့ဝယ်ရတယ်ဆိုရင်တော့ဒါညှိနှိုင်းမှုကြီးပါတာပြီเนาะ negotiation လုပ်တော့မှာဆိုရင်เนาะซวยเรညှိနှိုင်းတော့မှာဆိုရင်တော့ quotation ပါတာပေါ့ဗျာ ก็ကျွန်တော်ပုံမှန်ကျွန်တော်ဟတ်ဝဲရှော့မှာပဲဖြစ်ပြီကျွန်တော်ရဲ့ဒီပုံမှန်ဝဲရ်စတေရှင်နရီပဲဖြစ်ပြီနည်းနည်းပေါ့ပေါ့ဖွယ်တာတော့ condition မလုဘို့ဗျာဒါကြတော့ကျွန်တော်တို့ဘယ်လိုကောင်းလဲဆိုတော့ပက်ဒီကက်လို့ခေါ်တဲ့အသေးသုံးနေမှာအသေးသုံးနေမှာပါသွားတာဗောနောအခုကျွန်တော်ဆွေးနွေးမှာကျွန်တော်ကက်ရှာတယောက်မဟုတ်ပါဘူးတိုးတော်လေးပဲကျွန်တော်ကနေ့စဉ်နေအမြဲကက်ရှာဒီအကောင့်တန့်တွေ ਨੇ ဒီလုပ်ငန်းကိုင်ကန်ပြည်တိုင်းတို့ကိုရှင်းလင်းတင်ပြရတယ်เนาะအဲ့တော့ကျွန်တော်တို့ကကက်ရှာတွေရဲ့အဲခန်းစားချက်ကက်ရှာတွေရင်းဆိုင်နေရတာဒီเนาะအကောင့်တန့်တွေကျွန်တော်တို့ရင်းဆိုင်နေရတာဒီကိုအဲတို့ရဲ့လုပ်နေနေကျွန်တော်တည်လာရပေါ့ဗျာအဲ့တော့တည်လာတဲ့အပိုင်းမှာကျွန်တော်တို့ဒါပြန်ပြီးတော့ဆိုရဲ့မိတ်ဆွေတွေအဲ level line လာပြီးတော့ကျင့်သုံးလို့ရအောင် procedure လေးတွေ pattern လေးတွေ not that lore ကျွန်တော်လုပ်ငန်းကံကံရဲ့ဒီအစီအစဉ်လုပ်ငန်းလုပ်ထုံးလုပ်နည်းတွေပြီးတော့ဒါ procedure pattern လေးတွေပေါ့နော်ဒါ policy တော့လေပြောလို့ရပါတယ်ဒီ policy စာရွက်လေးတွေကိုကျွန်တော် sharing လုပ် channel မှာလေအရင်ဆုံးကျွန်တော်တို့ကဈေးဝယ်တော့မှာဆိုရင်ဒါ quotation ပေါ့နော် quotation ရလာပြီ quotation ဆိုတာအာ computer အမှောက်များများသလို first second third quotation ဖြစ်နိုင်တယ်အဲဒါမှမဟုတ်လေ approve supplier ဆိုလို့ရှိရင်လေ ဘလူးစတာဘလိုက်ဟိုကျွန်တော်စာတိုက်ဖိုင်လောက်ထားရဆိုလို့ရှင်လေပဲသူက regular quotation သူတင်ရတယ်။ဘာကြောင့် quotation တင်ရတာလဲဆိုတော့ contract မလောက်ထားဘူးပေါ့နော်2020အတွက်2021အတွက် contract အရှိထားရဆိုရင်တော့ fix price ဖြစ်တော့ဒီတစ်နှစ်လုံးဒီဈေးနှုန်းပဲ။အဲ့လိုမှမဟုတ်ဘူးဆိုရင်တော့သူက regular မှာဈေးအတကြရှိကြရေလို့ပြောတာ ਨੇ သူက quotation ကသူတင်ရတော့တယ်။ဘာကြောင့်လဲဆိုတော့ quotation မတင်လို့ရှိရင်ကျွန်တော်တို့ဒီဈိုင်းဝယ်လိုက်လို့ရှိရင်သူက အဲ ఇన్వాయిస్ ဒုကောရေငွေတောင်းခံလောက်ပို့လိုက်တဲ့အခါမှာအဲ့တော့မှကျွန်တော်တို့ကဈေးနှုန်းမှဒီစကားပြောစရာတွေအငင်းပွားစရာတွေရှိလာတယ်ရင်ဈေးနှုန်းမဲ့အောင်းမိပြီးတော့ဝယ်လိုက်တယ်လို့မပြောဖြစ်နိုင်နေတယ်အဲ့တော့ quotation ရတာပြီဆိုရက်ခါမှာနော် quotation မတိုင်ခင်မှာကျွန်တော်တို့ကပထမဆုံး first time ဝယ်ရတဲ့လုပ်ငန်းတွေမှာဆိုရင်တော့ဘာလိုချင်တာလဲဘာဖြစ်ချင်တာလဲဘာပစ္စည်းလဲ as per the vacation ni detail တွေနဲ့ကျွန်တော်တို့ coordination ကို request လုပ်ရပါတယ်ပေါ့ခင်ဗျာเนาะဝန်နေကြပစ္စည်းပေါ့ material လိုဟာမျိုးတွေတုံးနေကြပစ္စည်းတွေကျွန်တော်တို့ဒီ raw material လိုဟာမျိုးဆိုရင်တော့ပြဿနာမရှိဘူးပေါ့เนาะဒါက spec ကတော့တစ်ကြိမ်ပေးထားရင်သာတည်သွားပြီပေါ့ဗျာ အော ro, ne, de de e na, o, no? e ်တခါတလေမ eh? ှဝယ်တဲ့ဆက်ပစ္စည်းလိုဟာမျိုးပန့်လီဟာမျိုးကျွန်တော်တို့ electrical ပစ္စည်းလိုဟာမျိုးပေါ့ engineering ပစ္စည်းလိုဟာမျိုးပေါ့နော်ဒါမှမဟုတ် state ဟောကျွန်တော်တို့ရဲ့ဒီ furniture တို့ပါလို့ fix assets နဲ့ပတ်သက်တဲ့ပစ္စည်းတွေမျိုးဝယ်တော့တာ quotation ရလို့တာပေါ့နော်အဲ့လိုမျိုးဝယ်တဲ့အခါမှာကျွန်တော်တို့က quotation ရပြီဆိုတော့ဒီ quotation ကိုရလာပြီဆိုရင်နောက်တစ်ဆင့်ကကျွန်တော်တို့ကဒီမှာ purchase requisition to management န you ော know? ် purchase requisition to management အ e ဲ့ဒါပါဘာလို့ပြောရလဲဆိုတော့ကျွန်တော်တို့ရဲ့ ကြည့်ဝယ်ခြင်းနဲ့ပစ္စည်းဝယ်ရမယ့်ပစ္စည်းဘာလို့ဝယ်ရမလဲဘာကြောင့်ဝယ်ရမလဲဘယ်လိုသုံးတယ်ဆိုတာကိုကျွန်တော်မန်နေဂျ်မန့်ကိုတင်ပြရတယ်။ regular ဆိုရင်တော့ regular ပေါ် raw material လိုမျိုးအများဆုံးသုံးနေကြပစ္စည်းဆိုရင်စျေးတောက်သေးတာတစ်ထည့်ရကြည့်ပြီးတမ်းပြီးတော့ကျွန်တော်သဘောတူသွားနိုင်တယ်ဆိုပေမဲ့ additional equipment ပေါ့နော်။အဒီညံမှာတော့ကျွန်တော်တို့က အော် innovation စောင်းနဲ့ဘယ်တော့ပြောင်းပြင်စင်မယ်ဒါမှမဟုတ်လည်းစက်ပစ္စည်းသခုပြင်ရမယ်စက်ပစ္စည်းသခုဝယ်ရမယ်ဆိုရင်တော့ဒါသူ့အထူးကြတဲ့ဖြစ်စဉ်ဖြစ်သွားပြီးဖြစ်တဲ့အတွက်သူ့ကိုကျွန်တော်ကတင်ပို့အောင်အော် requisition ကို approve ယူပါမှာပေါ့နော်အဲ့လိုမျိုးရလာပြီဆိုတဲ့အခါကျတော့ကျွန်တော်ကသဘောတူတဲ့အခါမှာ approve ဖြစ်သွားပြီးဆိုကြပါစို့သဘောမတူဘူးဆိုရင်တော့ဒါဘာမှဆက်လုပ်လို့မရဘူးမှတ်တမ်းတော့ထားရမှာဖြစ်ပါအဲ့တော့ approve ဖြစ်သွားပြီဆိုလို့ရှင်ကျွန်တော်တို့ကဒီ purchase order damage service order အစလိုကြီးပေးရပါ purchase order damage service order purchase order service order မှာဝယ်ရတဲ့ department ကြီးအလိုက်ကျွန်တော်တို့အမြဲတမ်းဒီ serial number running number တွေတွားတယ် purchase order number blah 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 နေခင်ဗျာလူကြီးမင်းရေဒီ propose လုပ်ထားတဲ့ condition ကိုဒီပြုတ်လိုက်ပါဘီเนาะအတီးမြုတ်ပြင်မှာကျွန်တော်တို့ဒီ boss ကနေပြီးကျွန်တော်တို့အတီးပြုတ်ပြီဆိုရင်ခုနကောင် supplier ကိုကျွန်တော်တို့မလိုလို့လုပ်ရလေဆိုတော့ဈေးထက်ညှိလို့ရတယ် boss ကံနေပြီဈေးစစ်ပါအောင်လို့ပြောသည်ဖြစ်စီမပြောသည်ဖြစ်စီကိုကဟလာကျွန်တော်တို့ပြောသည်ဖြစ်စီမပြောသည်ဖြစ်စီအော်ဈေးလျှော့ခိုင်းလို့ရနော်ဘော့စ်ကပြောလို့မှတော့ရမှာမို့ပုံမှန်ဈေးစစ်လို့ရအဲဈေးစစ်ပြီးသဘောတူညီဆိုရင်သူရှင်းကနေပြီးတော့ agreement ရယူပြီးလို့ရှိရင်ကျွန်တော် revise condition ဒါမှမဟုတ်ရင်လည်းပဲ quotation မှာ discount ဆိုတဲ့ဟာထည့်ရေးပြီးတော့ဒီ purchase order ဒါမှမဟုတ် service order ကိုကျွန်တော်တို့ထုတ်ပေးရမှာဖြစ်ပါတယ် ပြုတ်ထုတ်ပေးလိုက်တဲ့အခါမှာသူရဲ့ quotation number bla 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 quotation number ပါမယ်ကျွန်တော်တို့ရဲ့ purchase number bla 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 ပါတယ်ပြီးတော့ purchase order ထုတ်ပေးတဲ့ရဲ့ဆွဲပါမယ် purchase order ကိုဒီကျွန်တော် where you meet ดูပေါ့เนาะကျွန်တော်မဘဘဘယူမဲ့လာရဲ့မောင်ဖြူကနေပြီးတော့ email ဇူတောင်းခံ where you meet ดูဆိုမောင်ဖြူရဲ့နာမည်ပါပါမယ်เนาะဟိုဘက်ကနေပြီးတော့ငွေလက်ခံမဲ့လူဒါမှမဟုတ်ပစ္စည်းတွေမဲ့လူပေါ့เนาะသူရဲ့ authority နာမည်တွေပါပါမယ် company ဟိုဘက်ဒီဘက်နှစ်ဖက်ပါဒါကတော့ joy no contract visa တွေပါ။အဲ့တော့တကူရပြီဆိုရင်နောက်တကူရပြီဆိုရင်ဝေးအမောင်းများတယ်ဒီတဲ့မှာ spec spit ကြီးများတယ်လုပ်ရမယ်လုပ်ငန်းစောင့်တာကြီးများတယ်ဆိုတော့ contract စာချုပ်ချုပ်အောင်ပါမယ်။စာချုပ်ချုပ်ပြီးဆိုရင် first payment with invoice ပေါ့နော်။ first payment invoice တောင်းရမယ်။ invoice ရလာပြီဆိုရင် service ရလာပြီအလုပ်စလုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒါပတ်စံပေးရပါ့မယ်ပေါ့နော်။ဒီ टाइम မှာကျွန်တော်တို့ကပစ္စည်းလာပို့ရေ first payment ပေးမယ်။စသဖြင့်ဒီမျိုးမျိုးစုံရှိနိုင်တယ်။ နော်အဲ့တော့ invoice ဆိုတာဘာလဲဆိုတော့ငွေတောင်းခံလောက်ဖြစ်ပါလေနော်ငွေတောင်းခံလောက်မိမိတို့ကဒါပစ္စည်းရပြီဆိုရင် invoice က first payment ယူပြီးမှတို့ကပစ္စည်းကို order ဆက်တင်တာရှိရယ်ဒါမှမဟုတ်လဲ cash down ပေးမယ်ဆိုရင်ပစ္စည်းရောက်ပြီးတော့မှတနာနေပြီးတော့မှတို့က invoice ပို့တံမျိုးရှိရယ်နော် one man credit ပေးတဲ့ company တွေလည်းရှိပါတယ်အဲ့တော့မျိုးဆိုတော့ invoice ဆိုတာငွေတောင်းခံလောက်ဖြစ်ပါလေနော်ငွေတောင်းခံလာမှာဘာပတ်လဲဆိုတော့ကျွန်တော်တွေ purchase order number ပါမယ်ကျွန်တော်တို့ရေအလုပ်လုပ်ထားတဲ့ service report တွေပါမယ်ကျွန်တော်တို့ delivery ပေါ်ပစ္စည်းပို့ထားတဲ့ delivery number တွေပါမယ်အဲ့ဒါနဲ့ပဲတို့ကဒီ invoice ကကျွန်တော်တို့လက်ထဲကိုရောက်လာမယ်အဲ့တော့ဒီမှာအညီနဲ့ရှင်းထားတာတွေက supplier ဘက်ကပါအစိမ်းနဲ့ရှင်းထားတဲ့ဟာတွေကဒီငွေပေးရမယ့်လူဘက်ကဖြစ်ပါတယ်အဲ့ဒါကျွန်တော်တို့က invoice ရလာပြီဆိုရင် payment တော့လုပ်ပါမယ် payment ကကျွန်တော်တို့ cash နဲ့ပေးမှလား bank transfer နဲ့ပေးမှလား supplier ကိုကျွန်တော်တို့ ngui လွှဲမယ် ngui ပေးမယ်ပေးတဲ့အခါမှာသူကဘာထပ်ထုတ်ပြရမလဲ receipt receipt ဆိုရငွေလက်ခံရရှိちゃうစာတပံထုတ်ပြရပါတယ်เนาะအဲ့တော့အဲ့ဒီအဲဒီဈေးမှကျွန်တော်တို့အကျိုးအကြောင်းမပါတာတော့ပါလဲဆိုတော့ကျွန်တော် tax เนาะ taxation 계산ပေါ်ပါဘာ2% 5%အဲ့ဒီ taxation ပါတယ်ဆိုလို့ရှင်တော့ဒါကတ္တကနကငကတ္တက အာကျွန်တော်တို့ဒီ taxation document အပြန်လည er ်ဝင်ပတ်ဒီပဲပေးရမယ်။အဲ့ဒါဒီရှိပါတယ်။အဲ့တော့ receive ရလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကငွေပေးပြီးွားပြီးငွေလက်ခံရရှိちゃう။ရပြီဆိုရင်ကျွန်တော်တို့ရဲ့ဒီ finance department ဝင် accountant ကနေပြီးတော့ဒါ payment voucher သူရဲ့ own record လို့ခေါ်ရဲ company letter နဲ့ payment voucher သူကထုတ်ရတယ်။အဲ့မှာငွေသုံးစွဲတဲ့သူကလက်မှတ်ထိုးရတော့တယ်။ အဲ့ဝီသုံးဆက်တွေပြန်နေမှာတို့အခုနောက်ပိုင်း e program ထွက်တဲ့အခါမှာ attach file တွေတွဲရတယ် attach file တွေပါလဲဆို quotation no partial requisition form ပြီးလို့ရှိရင် delivery order ပြီးလို့ရှိရင်ကျွန်တော်တို့ service contract အဲ p o d o စသဖြင့်ပေါ့ဗျာ document တွေအကုန်လုံး attach file တွဲရတယ်ပြီးရောကျွန်တော်တို့ performance photo ဒါမှမဟုတ် equipment photo equipment မှာဝယ်ထားတဲ့ပစ္စည်းပစ္စည်းဆိုလေ equipment နဲ့ photo ပေါ့နော်အဲဒါမှမဟုတ်လေ service ဆိုလို့ရှိရင်လေ service report service performance photo साबित ဒါရီကကျွန်တော် programming software နဲ့တုံးဆွဲတဲ့လူတွေမှာကျွန်တော် attach file တွေတွဲရတယ်။အဲတိတ်ကိုကောင်းတဲ့ document က traceability လုပ်တဲ့အခါမှာ document အရင်းကိုໄຂပါတယ်။ငွေတုံးဆွဲတဲ့လူဟောငွေໄຂတဲ့လူဟောငွေရှင်းပေးရတဲ့လူဟောကအဲတိတ်ကို ဟုတ်တန်ဖို့ရှိနော်အဲ့တော့ payment voucher ဆိုတာအဲကျွန်တော်ငွေသုံးဆွဲရလိုတာနေလက်မှတ်ထိုးအောင်မြင်ဒါသူအပရုလောက်အောင်မြင် verify လောက်အောင်မြင်လက်မှတ်တွေဆုံးအောင်မြင်နော်ကျွန်တော် soft copy ၃နေပေါ့ဗျာ soft copy ၃နေဆိုရင် programming software ထဲမှာဒါ email နဲ့တွားတယ်ဒါ email address ကတယောက်တိုင်းနေ email ဖြစ်တဲ့တွေ့တာ Signature ပါချင်မှပါမယ် email ပေးထားတဲ့တွေ့မိမိရဲ့ email だမိမိတယောက်တည်း kajian ရမယ်ဆိုတော့ email policy ရဒီမြင့်တို့အောင်ဖွင့်ပြီးတော့ရေးပြီးတော့မရဘူး issue ထုတ်ပြီးတော့မရဘူးအဲ programer တွေအကုန်လုံးကကျွန်တော်တို့ email နဲ့ချိန်ကြတယ်အဲသဘောတူပါတယ်မှန်ပါတယ်ဆိုတဲ့ဟာတွေကအဲ့ဒီ email address နဲ့ link ချိန်ထားပြီးတော့ programer software တွေသုံးပါတိုက်ကိုကောင်းပါလေနော် okay အဲ့တော့ကျွန်တော်တို့ပြောလဲဆိုတော့ payment voucher ရလာပြီ ဒီကျွန်တော်ပြောနေတာက payment voucher payment voucher ကကျွန်တော်ကြီးကြီးမားမားတွေမှာလုံးထဲလိုက်ပြလို့ရရတယ်ဆိုပေမဲ့ကျွန်တော်တို့900ကျပ်တို့1000ကျပ်တို့3000ကျပ်တို့9000ကျပ်တို့နည်းနည်းပေါ့ပေါ့ဝယ်တဲ့ဒီကုန်ပစ္စည်းဝယ်တဲ့ပေါ့ချာတွေမှာမပြည့်စုံတာတွေကိုဒီ cash hari ကျွန်တော်တို့ရင်းဆိုင်နေရပါတယ်ဥပမာဟိုရေးပေးလိုက်တဲ့ပေါ့ချာကအဟို PTP စုံနေအဲ့ဘာတွေရေးထားမှန်းမသိဘူးရှော့ဖုန်းတွေသူတို့ ဆိုင်မှာပဲတည်တဲ့ short form တွေပါတယ်အဲရေးသားတဲ့လက်ရေးอ่ะမပြည့်မစုံပြီးတော့200ကျပ်300ကျပ်500ကျပ်2000ကျပ်စသည်ဖြင့်မျိုးတွေပါတယ်ဘောနော်ဒါတော့တို့စပလိုက်ရောင်းတဲ့လူရဲ့ရေးဆံရဲ့ culture ဘော company တွေလုပ်ငန်းတွေလုပ်တဲ့အခါကျော computerize မသုံးလက်ရေးနဲ့ဒီလိုပဲဖြစ်သလိုလုပ်လိုက်ပြီမြင်ဒီဘက်မှာကျွန်တော်ငွေလက်ခံငွေထုတ်ပေးရတဲ့လူကဒီ accountant ဒါမှမဟုတ်လေကျွန်တော်ရဲ့ဒီ cashier တို့ဘေးရတာ person ตัวเปลี่ยนย่อจนเซกูเปียดีเซกูโดပြောတဲ့ခါမှာเซกูเนี่ยဒေါကူမန့်နဲ့ကြွားခြားဓာတ်လေးอ่ะဗားလဲဆိုတော့เซกูဆိုတာကဟိုကျွန်တော်တို့ဒီဘာမှတုံးတော့မရအောင်เนาะဒီเซกูစုပ်တိရเนาะဒေါကူမန့်ဆိုတော့အထောက်ဓာတ်နေ쇠ပါမယ်ဟိုအမှတ်စဉ်နံပါတ်ပါမယ်ပစ္စည်းမျိုးမြေ구တိတိချာချာရေးထားမယ်အဲ့ဒီမှာကုမူးနိมနဲ့เทคนิคอลနိมဆိုပြီးတော့နှစ်ခုရှိတယ်စိုင်းနေမှာတော့သူတို့ ဘာရေးလိုက်မှမဟုတ်ဘူးသူတို့ common name ဆိုရယ် common name ကျွန်တော်တို့ကတကယ်တကယ်ကျတော့ payment voucher ဒီမှာစည်ရင်တင်းတွင်းတင်းတွင်းတွင်းတဲ့အခါမှာ technical name နဲ့တွင်းလို့ရတယ်နော် technical name ဒီ common name လို့ခေါ်ရဲအရက်စကားတွေအရက်ခေါ်တွေတုံးလို့မရဘူးဥပမာပြောရရင်ကျွန်တော်တို့ဒါအိမ်နေမှာတုံးတဲ့ power socket technical name ဘာအဲ့ဒါကို plug box တို့ plug ခုံတို့မသုံးနိုင်တုံးတဲ့အခါကျတော့ဒီ အိုးမီးပေါက်လို့ဘာလို့တုံးနေမီးပေါက်ဆိုဖ ायर ဟိုးလို့ဘာလို့အဲ့လိုမျိုး英語လိုမျိုးလွဲတကူရှင်ရှောက်ရေးလိုက်တဲ့အခါမှာပြဿနာတွေတက်နေတယ်အဲ့တော့ technical name နေရလဲဒီငွေသုံးဆွဲတဲ့လူက common name ကို technical name ကိုမမိလို့တဲ့အလုပ်မမိလို့တဲ့လုပ်ငန်းကိုတေချာတိဖို့လုပ်ရတယ်เนาะမော်စတေရှင်နရီမှာတော့ technical name နဲ့ဟိုကျွန်တော်တို့ဟို common name เนี่ยไม่รู้နိုင်ဘူးเนาะဟလာ A4 paper A3 paper ဒီလိုသုံးတယ် paper ဆိုရင်ရိုးရိုး paper ဆိုပါ paper မသိဘူး parcel ထုပ်တဲ့ paper လာဒါမျိုးကြီးရှိနိုင်ပါတယ်เนาะ technical name မှာအဲ့တော့အဲ့တော့တေးချာချာတတ်တတ်ရဲ့လို့တို့တယ်အဲ့တော့အဲ့မှာပါ ලා ပြောခြင်းဆိုတော့ material technical names and how to operate how to using ဘယ်နေရာမှာသုံးတယ်ဘယ်လိုသုံးရတယ်ဆိုတာအင်္ဂလိပ်ရေးပြအောင်အဲ့တော့ကျွန်တော်တို့ကခုနကဘောက်ချာကြီးကျွန်တော် material စတဲ့ဘောက်ချာကြီးပါလေအဲ့ဒီဘောက်ချာပေါ်မှာကျွန်တော်တို့က और လက်မှတ်ထိုးတာလွဲလို့ကျန်တာကြီးရှောက်ရေးလို့မရဘူးရှောက်ပြင်လို့မရဘူးတို့တော်လေးပဲကျွန်တော်ရဲ့ကုမ္ပဏီမှာရှိတဲ့ payment voucher ဆိုတဲ့ voucher ပေါ်မှာကျွန်တော်ကြာကြာနာနာတေးချရေးရဗားရီလေဘလူလေဘယ်မှာသုံးပါလေအဲ့ဒါ베 department ကလေဒီမှာကျွန်တော်သုံးဆွဲနေလူရယ် department ပြီးတော့အဲ့ department ရင်ဘယ်နာမှာသုံးပါလေဓမ္မမကြီးဈေး department ကတော့ဟုတ်ပြီ maintenance maintenance ဆောက်လုပ်တည်ုံလုံးပိုင်တယ်ဒါမှမဟုတ်လဲကျွန်တော် HR department HR department ကဘာပဲ career hobby is ya department ban na ma thoun ma le nia lo le ni no hr department at office dan maw hr department an taung yoe ya le ngam at office ma hou bu ah long jong yei ma le hr department an kain de so for security bo no purchase by bdu wa da le value tempo belaw le pyo da first payment na second payment na tat payment na dan lo le di lo le pyo a ni ma contract lou tha de so le contract number lo le คุริชินนัมเบอร์โหลเร purchase number โหลเร dio number โหลเร cash receipt number โหลเรคุณน่ะเรางวยเยี้จี้มันแยกกันยาชี้อยู่แคชรีซีฟเนี่ยมาตะไหร่เอ้อเนี่ยอารมณ์ของชินๆลีนๆรีเยี้บู่โหลเร meaningful สออเดิบเฉี้บู่โหลเร reality อมันกันผิดบู่โหลเรเอ้อ checking ซิดซี้ได้หลูชีบู่โหลเรเอ้อปิซซี่คู่เยี้เนี่ยยောက်ลาพี่เนาะปิซซี่อ่ะคู่เตียนเนี่ยมาไร้สองวีเซียนก็รอ ဒါ dual ဟောင်းကိုရှင်းပေးလိုက်ပြီအဲ့ဒီမှာထားတဲ့ပစ္စည်းအပြည့်အစုံတိုင်းရဖို့ဆိုငွေစင်းရဆက်ရမှလားเนาะဟောစစ်ဆေးတဲ့သူကမတူတူလေးဆိုတော့ဒီဝယ်ယူသူမဟုတ်တဲ့နောက်တစ်ယောက်ဒီ officer တစ်ယောက်ကဒါတာဝန်ခံစစ်ဆေးပေးရမယ်စက်ရုံနေမှာဆိုတော့ quality control တို့လေကျွန်တော်တို့ဒီ young ပေါ့เนาะ young နေဥမာ ကျွန်တော်တို့ဒီ agent လောက်တဲ့ရုံးနေပါဆိုရင် station နဲ့ user တွေဆိုရင် user တွေလို့တစ်ယောက်ဖြစ်မယ်စစ်တဲ့လူအောင်လုပ်တယ်အဲ့တော့ဌာနကြီးကတစ်ယောက်ရတာဝန်ပေးထားတဲ့အတော်ဒီပေးထားတဲ့တစ်ယောက်ကစစ်ရစစ်ဆေးသူကို cross check လို့ခေါ်တာပေါ့နော်အဲ့လိုမျိုးတွေလောက်ပြရမယ်အဲ့ဒီကနေပြီးတော့ငွေရှင်းပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီနောက်ဆိုရင်တော့ကျွန်တော်ငွေကြီးတွန်းဆွဲတဲ့စနစ်ကလေးနည်းစနစ်လေးအသေးစိတ်လေးနော်ကိုတိရှိသွားပြီဖြစ်ပါတယ်အဲ့တော့အဒီဟာလေးကိုနားထောင်ရရကျွန်တော်တို့ cashier ဒီ a finance ด so we so so ีก็เอาอย่างวันตามาဖြစ mm ်ပ hmm. <N> ါတယ်ပြီးတော့ဒီပြင်သဘောကြဂျင်းတ်มาတော့ကျွန်တော်တို့ဒါလုပ်ငန်းရှင်ကြီးငွေကိုထုတ်ไปတဲ့ငွေလုပ်ငန်းရှင်ကြီးရတော့ဒါသဘောကြมาဖြစ်ပါတယ်အဲ့တော့သူတို့ဂျင်းတ်มาဖြစ်တယ်လို့ကျွန်တော်ငွေသုံးဆွဲတဲ့လူကြီးအကုန်လုံးကလည်းဒီလိုမျိုးလေးစနစ်တကျလေးတွ ाम လေဆိုရင်ဒါအငြင်းပွားမှုကြီးမရှိဘူးဒါဆိုးဆိုးပြပြင်းနဲ့ဒါပြပြေလဲလဲပြီးွားနိုင်မဲ့အဲကိစ္စရဲ့တကူဖြစ်ပါတယ်လို့ဟိုအကြံပြုပြီးတော့ สวินวีเดี๋ยวจ๋อเติมပြလိုက်ပါခင်ဗျา thank you ပါจ๋ออุเสยยมาร์ see you again thank you